ရုရှားနိုင်ငံခြားရေးဝန်ကြီးဆာဂေးလာဗရိုဟာမြောက်ကိုရီးယားနိုင်ငံခြားရေးဝန်ကြီးလီယုံဟိုနဲ့ကြာသပတေးနေ့ကပြုံရက်မှာတွေ့ဆုံခဲ့ကြပါတယ်။ရုရှားနိုင်ငံခြားရေးဝန်ကြီးရဲ့ပြုံရက်ခီးစဉ်ဟာအမေရိကန်နိုင်ငံနဲ့တွေ့ဆုံဆွေးနွေးဖို့တဲ့အိန္ဒိချင်းမြောက်ကိုရီးယားနိုင်ငံရဲ့တန်တမန်ဆက်ဆံရေးဂျူပန်အားထုတ်မှုတွေနဲ့ပတ်သက်ပြီးရုရှားနိုင်ငံရဲ့သဘောထားကိုပြောကြားဖို့အတွက်လာရောက်တဲ့ခီးစဉ်ဖြစ်တယ်လို့ယူဆထားကြပါတယ်။တနမန်ဆက်ဆံရေးဖော်ဆောင်မှုတောင်ကိုရီးယားနိုင်ငံနဲ့တရုတ်နိုင်ငံကိုမကြာသေးခင်ကတွားရောက်ခဲ့တဲ့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အန်နဲ့အမေရိကန်သမ္မတဒေါ်နယ်ထရန့်တို့ရဲ့တွေ့ဆုံဆွေးနွေးဖို့စီစဉ်ထားတဲ့ထိပ်သီးအစည်းအဝေးမကျင်းပခင်မှာလာဗရိုဟာမြောက်ကိုရီးယားနိုင်ငံကိုရောက်ရှိလာတာဖြစ်ပါတယ်။လာဗရိုဟာမြောက်ကိုရီးယားနိုင်ငံခြားရေးဝန်ကြီးလီယိုဟွန်နဲ့အဖွဲ့ကိုပြုံရမ်းမျိုးကလွှတ်တော်ခန်းမှာတွေ့ဆုံခဲ့ပါတယ်။ရုရှားနိုင်ငံဟာကုလသမဂ္ဂလုံခြုံရေးကောင်စီရဲ့အမြဲတမ်းအဖွဲ့ဝင်နိုင်ငံတစ်နိုင်ငံအနေနဲ့၆နိုင်ငံအစည်းအဝေးအဖွဲ့ဝင်နိုင်ငံအနေနဲ့မြောက်ကိုရီးယားရဲ့မိတ်ဆွေအိန္ဒိချင်းကောင်နိုင်ငံတစ်နိုင်ငံအနေနဲ့ပါဝင်ဆောင်ရွက်သွားဖို့အတင်းရှိနေပါတယ်။မိတ်ဆွေကောင်မြောက်ကိုရီးယားနိုင်ငံဟာလည်းဒါကိုကြိုဆိုခဲ့ပြီးတော့ကျွန်တော်တို့ရဲ့ဥတီချက်ကိုအကောင့်ထဲပေါ်သွားဖို့အတွက်လုပ်ငန်းစဉ်စဉ်စဉ်ကိုလည်းဆွေးနွေးခဲ့ပါတယ်။ရုရှားနိုင်ငံဟာမြောက်ကိုရီးယားနဲ့တောင်ကိုရီးယားနိုင်ငံသားမကမြောက်ကိုရီးယားနဲ့အမေရိကန်နိုင်ငံကြားမှာဆက်ဆံရေးပေါ်ဆောင်နိုင်မှုကိုကြိုဆိုကြောင်းစီဝေးပြီးမှလာဗရိုကပြောကြားခဲ့ပါတယ်။မြောက်ကိုရီးယားနဲ့နယ်နိမိတ်ချင်းထိစပ်နေပြီးရုရှားသမ္မတဗလာဒီမာပူတင်ဟာဆက်ဆံရေးတိုးမြှင့်ပေါ်ဆောင်သွားဖို့လဲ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 ဆက်ဆံရေးချိန်ပေမဲ့လည်းကင်ဟာကုနှစ်မှာနိုင်ငံတကာစာမျက်နှာကိုထပ်ပေါ်လာတာကြောင်းရုရှားနိုင်ငံဟာဘေးကနေစောင့်ကြည့်နေခဲ့တာဖြစ်ပါတယ်။အရေးယူပိတ်ဆို့မှုတွေနဲ့ပတ်သက်ပြီးကိုရီးယားကျွန်းဆွယ်မှာနျူကလ িয়ার နဲ့တခြားပြဿနာတွေကိုဖြေရှင်းသွားဖို့ဆွေးနွေးမှုတွေစတင်တဲ့အခါမှာပိတ်ဆို့အရေးယူမှုတွေရှိနေသေးတာကြောင့်ဆုံးဖြတ်ချက်တွေကိုအပြီးတက်ချမှတ်သွားဖို့မဖြစ်နိုင်ဘူးဆိုတာသိတာထင်ရှားပါတယ်။မြောက်ကိုရီးယားကောင်ဆောင်ကင်ဟာတရုတ်သမ္မတချီချင်းဖြစ်တဲ့တောင်ကိုရီးယားသမ္မတမွန်ဂျေအင်းတို့ကိုနှစ်ကြိမ်စီတွေ့ဆုံခဲ့ပါတယ်။ဇွန်လ12ရက်နေ့မှာစင်ကာပူနိုင်ငံမှာကျင်းပဖို့စီစဉ်ထားတဲ့အမေရိကန်နဲ့မြောက်ကိုရီးယားနိုင်ငံတို့ရဲ့ထိပ်သီးအစည်းအဝေးစီစဉ်တွေနဲ့ပတ်သက်ပြီးအမေရိကန်ဆိုကနေတွေ့ဆုံဆွေးနွေးဖို့ကင်ရဲ့ထိပ်တန်းအရာရှိတဦးဖြစ်တဲ့စွန်ဆန်းထောက်လှမ်းရေးကြီးကဲကင်ယုံချောဟာလည်းအမေရိကန်ပြည်ထောင်စုနယူးယောက်မြို့ကိုရောက်ရှိနေပါတယ်။